နိုင်ကူညီမှုအတင်းရန်ကုန်ဥက္ကဋ္ဌဦးကျော်သူရေးသားတဲ့ကာချုပ်ကြီးထံအိတ်ဖွင့်ပေးစာစာအုပ်မိတ်ဆက်ပွဲနဲ့33နှစ်မြောက်မင်္ဂလာနှစ်ပတ်လည်အခမ်းအနားကိုနိုင်ကူညီမှုအတင်းရုံမှကျင်းပခဲ့ပါတယ်ဒီသတင်းကိုတော့ဦးမြင့်နိုင်ကပေးပို့ထားတာပါရန်ကုန်နိုင်ကူညီမှုအတင်းဥက္ကဋ္ဌဦးကျော်သူနဲ့ဇနီးဖြစ်သူဒေါ်ရွှေစည်းခွတ်တို့ရဲ့မင်္ဂလာသက်တမ်း33နှစ်မြောက်အထိမ်းအမှတ်ပွဲမှာပရာဟိတကာချုပ်ကြီးထံအိတ်ဖွင့်ပေးစာစာအုပ်မိတ်ဆက်ပွဲကိုပါပူရွယ်ပြုလုပ်ခဲ့ပါတယ်ဘုံမူပါထူလမ်းမှာရှိတဲ့နိုင်ရေးကူညီမှုအသင်းရန်ကုန်ခမ်းမမှာပြုလုပ်ခဲ့တာဖြစ်ပြီးနိုင်ငံရေးအတိုင်းဝိုင်းလူမှုရေးအတိုင်းဝိုင်းနဲ့စာပေနယ်ကပုံကိုယ်တွေ300ကျော်တက်ရောက်ခဲ့ကြပါတယ်ဒီဘက်ကတက်ချင်အားဖြင့်ဘာပါမယ်ပါရရတာအကြောင်းရှိဘူးဒါပေမဲ့ဘာကိုရမှာလဲဆိုတော့ကျွန်တော်တို့ကသူတို့တစ်သက်လုံးပြုခဲ့တဲ့ပေါင်းမှုတွေပေါ်မှာကျွန်တော်တို့ပြန်ပြီးတော့တုံ့ပြန်တဲ့နေနဲ့ရောက်လာကြတယ်ပရာဟိတကာချုပ်ကြီးထံအိတ်ဖွင့်ပေးစာစာအုပ်ဟာနေမှာရှိတဲ့ပရာဟိတအတင်းတွေကနေပေးပို့တဲ့စာတွေရဲ့ခေါင်းစည်းကိုစာအုပ်အမည်အဖြစ်ပေးထားတာဖြစ်ပါတယ်။အခုပရာဟိတကာချုပ်ကြီးထံအိတ်ဖွင့်ပေးစာဆိုတော့ဒါကျွန်တော်နေအသင်းဖွဲ့တွေကနေရေးပြီးတဲ့စာအဲဒီစာမှာခေါင်းစည်းချက်ထားတဲ့ခေါင်းစည်းကိုကျွန်တော်တို့ကယူလိုက်တာ။အဲ့ဒါလည်းဒါကျွန်တော်တို့ပရာဟိတအသင်းဖွဲ့တွေရဲ့ခန်းစားချက်တွေဒီလူမှုရေးဥပဒေချမ်းကိုကျွန်တော်တို့လက်မခံနိုင်တဲ့ကိစ္စတွေဒါတွေကိုကျင်းပွင့်ထားတဲ့ကိစ္စလေးအားကိုကျွန်တော်တို့ကောင်းစီယူလိုက်တာဖြစ်ပါတယ်။ပရာဟိတကာချုပ်ကြီးထံအိတ်ဖွင့်ပေးစာစာအုပ်မှာစံတော်ချိန်သတင်းစာ Internet Life Magazine Popular News Channel နိုင်ကူညီမှုတင်ရန်ကုန်မှမှတ်တမ်းဓာတ်ပုံများစောင်းပါးများကိုစုစည်းထားတာဖြစ်ပါတယ်။ဒီစာအုပ်မှာအခန်း16ခန်းပါဝင်ပြီးပြင်စကန်စာအုပ်တိုက်ကထုတ်ဝေကတန်ဖိုး4000ကျပ်ဖြစ်တယ်လို့သိရပါတယ်။ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ။